မင်္ဂလာပါKantkaw knowledge sharing Kantkaw နည်းပညာ channel ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုပါရစေ။အောက်ဆီဂျင်လိုအပ်ချက်မြင့်မားနေတဲ့ဒီကာလမှာအောက်ဆီဂျင်ထုတ်ဆက်တစ်မျိုးကြောင့်ဘိုးသူရနဲ့တင်ပြပေးခြင်းပါတယ်။ American နိုင်ငံထုတ် Nidex Nuvo Lite 5အကြောင်းဖြစ်ပါတယ်။မိသားစုတစ်နိုင်ငံတစ်ပိုင်း portable စိတ်လည်းဖြစ်ပါတယ်။ order မှာပြီးရောက်လာတာနဲ့ဒီ Nidex Oxygen Concentrator ဆက်ကို unboxing လုပ်ရင်ဆက်အကြောင်းတင်ပြပေးသွားပါမယ်။ပုံမှန်ကာလမှာလူတစ်ယောက်ရဲ့အောက်ဆီဂျင် level ဟာ95%နှုန်းကနေပြီးတော့100%ကြားရှိရပါမယ်။အဲ့တော့နေထိုင်မကောင်းဖြစ်တဲ့အခါရင့်ကျက်တဲ့အခါအသက်ရှူလမ်းကြောင်းဆိုင်ရာပြဿနာဖြစ်တဲ့အခါကိုဗစ်ဖြစ်တဲ့အခါအဆုတ်တိုက်ခိုက်ခံရပြီးတော့အောက်ဆီဂျင် level ဟာကျလာတတ်ပါတယ်။အဲ့လိုအချိန်မျိုးအောက်ဆီဂျင်လိုအပ်ပါတယ်။အဲ့တော့အောက်ဆီဂျင်ကိုကျွန်တော်တို့ဘယ်လိုရမလဲအောက်ဆီဂျင်ဆလင်ဒါအိုးထဲကဖြည့်ထားတဲ့အောက်ဆီဂျင်ဒါမှမဟုတ်ရင်အောက်ဆီဂျင် concentrator လို့ခေါ်တဲ့အောက်ဆီဂျင်ထုတ်ဆက်ကနေပြီးတော့ကျွန်တော်ရရှိနိုင်ပါတယ်ကျွန်တော်တို့နေထိုင်ရာဒီကမ္ဘာမြေရဲ့လေထုထဲမှာနိုက်ထရိုဂျင်က88%အောက်ဆီဂျင်က21%နဲ့ကာဗွန်ဒိုင်အောက်ဆိုက်က3.34%နဲ့အခြား gas တွေကအများအဖြစ်အာဂွန်ဓာတ်ပေါ့နော်0.96%ပါပါတယ်အဲ့တော့ oxygen concentrator အလုပ်လုပ်ပုံကလေထဲကအောက်ဆီဂျင်ကို concentrator ထဲက compressor ထဲကိုစုပ်သွင်းပြီးတော့ရင်အဲ့ဒီထဲကအောက်ဆီဂျင်နဲ့တခြားဓာတ်ငွေတွေကိုခွဲခြားပြီးတော့အောက်ဆီဂျင်ကိုထုတ်လုပ်ပေးတာဖြစ်ပါတယ်အဲ့တော့တခြားဓာတ်ငွေတွေမလိုအပ်တဲ့ဓာတ်ငွေတွေကိုပြင်ပကိုထုတ်လိုက်တာဖြစ်ပါတယ်အဲ့တော့တန့်စင်ပြီးကျန်းမာရေးနဲ့ညီညွတ်တဲ့အောက်ဆီဂျင်95%အထက်အောက်ဆီဂျင်ကိုထုတ်လုပ်ပေးတာဖြစ်ပါတယ်ဒီ concentrator ရဲ့အသာချက်ကတော့အောက်ဆီဂျင်ဆလင်ဒါလိုအောက်ဆီဂျင်ကိုရင်ထပ်ပြည့်ပေးစရာမလိုပါဘူးဆက်လက်ပတ်နေတဲ့အောက်ဆီဂျင်ကတော့ထွက်နေမှာပါအောက်ဆီဂျင်ရနေမှာပါအားနည်းချက်ကတော့မီးပြက်လို့မရပါဘူးအဲ့တော့ဆက်ဖြစ်လို့အတန်အနှဲငယ်တော့ရှိပါတယ်အဲ့တော့ဆက်ကတောက်လျှောက်လက်ပတ်နေရလို့ဆက်ပူတာမျိုးတွေရှိတတ်ပါတယ်ဆက်ရဲ့လက်ကန်အောက်မှာအောက်ဆီဂျင်ထွက်နှုန်းချိန်ကြီးကိရိယာ oxygen flow rate selector ဆိုပြီးရှိပါတယ်တစ်မိနစ်ကိုအောက်ဆီဂျင်3.5လီတာနေပြီးတော့5လီတာအထိကိုခလုတ်ဆက်တဲ့ချက်နှိပ်ပြီးအောက်ဆီဂျင်ထွက်နှုန်းလိုသလိုချိန်ညှိပြီးတော့ယူနိုင်ပါတယ်ဒီဘက်ဘေးငုတ်တိုင်ကတော့အောက်ဆီဂျင် outlet လို့ခေါ်တဲ့အောက်ဆီဂျင်ထွက်ပေါက်ဖြစ်ပါတယ်ဆက်ရဲ့မျက်နှာစာမှာတော့ဆက်အနာ cigarette စလိမတောက်ဖို့အခြားမီးလောင်လွယ်တဲ့ပစ္စည်းမထားဖို့ဆက်တဲ့ဆက်စီစောကြီးမထည့်ဖို့နဲ့မတုပ်ဖို့တားမြစ်ထားပါတယ်ဆက်ရဲ့အပိတ်အဖွင့်ခလုတ်အတွက်ကို power ခလုတ် on off switch ဖြစ်ပါတယ်ဆက်ကို power on လုပ်လိုက်ရင် indicator မီးအစိမ်းအောင်လေးလင်းလာပါလိမ့်မယ်ဒီနေရာလေးမှာပြီးလို့ရှိရင်ဆက်မှာတစုံတရာအမှားဖြစ်နေပြီဆိုရင်တော့အဝါရောင်ဒါမှမဟုတ်အနီရောင်မီးလင်းပြီးအချစ်ပြပါလိမ့်မယ်နောက်ဒါကတော့ reset ခလုတ်ဖြစ်ပါတယ်ဆက်အရန်ပူလာခဲ့သည်ရှိတော့အန်ဒီရဲမဖြစ်အောင်ဒီခလုတ်ကအလိုလျောက်ရှေ့ထွက်လာမှာဖြစ်ပါတယ်အဲ့တော့ဆက်ကိုခက်တာအနာပေးပြီးရင် reset ခလုတ်ကိုပြန်နှိပ်ပေးပြီးတော့ဆက်ကိုပြန်လဲအသုံးပြုနိုင်မှာဖြစ်ပါတယ်ဆက်ရဲ့နောက်ကျောမှာဆက်အမှတ်တစ်စိမ့်နဲ့ဘားကုတ်တွေပါပါတယ်ဆက်အောက်ပိုင်းတက်ဆင်ထားတဲ့ရွေရှားဘိန်းလေးလုံးစလုံးမှာ brake လိုကိရိယာပါတဲ့အတွက်လိုသလိုရွှေ့ပြီးဆက်ကိုမရွေ့အောင် brake ဖမ်းထားနိုင်ပါတယ်အဲ့တော့ပထမ humidifier ဆိုတဲ့ဘူးတဲ့ကိုအဖုံးဖွင့်ပြီးတော့တောက်ရည်တန်ကို3ပုံတစ်ပုံလောက်ထည့်ပြီးတော့ဒီဆက်ရဲ့နောက်ဘက် slot ဂျိုင်လေးထဲမှာသူ့ချီနှောင်မှုကပတ်ကြိုးရှိပါတယ်အဲ့ဒီမှာမြဲမြံစွာချီနှောင်ထားပေးပါဒီပစ္စည်းကို oxygen outlet connector လို့ခေါ်ပြီးတော့တစ်ဖက်ကိုအောက်ဆီဂျင် outlet ဒီအောက်ဆီဂျင်ဆက်ကနေထုတ်တဲ့အပေါက်ကိုတက်ဆင်ပေးရမှာဖြစ်ပြီးတော့တခြားစွာတက်ဆင်ပေးပါပြီးလို့ရှိရင်အခြားတစ်ဖက်ကိုတော့ humidifier ဆိုရခုနဆိုထိုင်းစာထိန်းကြီးတဲ့ကိရိယာမှာတက်ဆင်ရမှာဖြစ်ပါတယ်သူ့ကိုလေလုံအောင်အောက်ဆီဂျင်စိတ်ပြီးမထွက်အောင်စနစ်တကျတင်းကျပ်စွာတက်ဆင်ပေးရမှာဖြစ်ပါတယ်ဒါတော့ nasal cannula လို့ခေါ်တဲ့နှာခေါင်းပိုက်ဖြစ်ပါတယ်အဲ့တော့ဒီနှာခေါင်းပိုက်မှာကတစ်ဖက်ကကျွန်တော်တို့ဒီ humidifier လို့ခေါ်တဲ့ဆိုတိုင်းစာထိန်ကိရိယာကနေထွက်တဲ့အောက်ဆီဂျင်ကိုလုံအောင်တပ်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်တစ်ဖက်ကတော့လူမမာရဲ့နှာခေါင်းဝမှာချိတ်ရမယ်နှာခေါင်းပိုက်ဖြစ်ပါတယ်အောက်ဆီဂျင်ရှူမဲ့သူရဲ့နှာခေါင်းဝမှာချိတ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တက်ဆင်ရမယ့်ပစ္စည်းတွေအားလုံးတက်ဆင်ပြီးပြီဆိုရင်ဆက်ဖွင့်ဖို့အတွက်ကိုကျွန်တော်မီးကြိုးကိုတက်ဆင်လိုက်ပါမယ်
မီးကြိုးတက်ပြီးပြီဆိုရင်တော့ပါဝါခလုတ်ကိုနှိပ်ပြီးတော့ဖွင့်လိုက်ပါမယ်အဲဒါဆိုလို့ရှိရင်မီးစိမ်းလေးကမိတ်တုံနဲ့လင်းလာပါလိမ့်မယ်ဒါဆက်စမောင်းနေပြီပေါ့နော်မီးစိမ်းလေးမိတ်တုံဖြစ်နေချိန်မှာထွက်လာတဲ့အောက်ဆီဂျင်တန့်စင်မှုရာခိုင်နှုန်းကနည်းနည်းနည်းနိုင်ပါတယ်အဲ့တော့10မိနစ်ကျော်သွားပြီဆိုရင်မီးစိမ်းမိတ်တုံဖြစ်တာရပ်သွားပါလိမ့်မယ်အဲ့တော့အဓိကကတော့ကျွန်တော်တို့2မိနစ်ကျော်ပြီးမှသုံးလို့ရှိရင်ကျွန်တော်အောက်ဆီဂျင်တန့်စင်မှုရာခိုင်နှုန်းက95ရာခိုင်နှုန်းအထက်မှာရှိနိုင်ပါတယ်လောလောဆယ်မှာ flow rate selector ကို3လီတာ per minute 1မိနစ်ကို3လီတာနှုန်းနဲ့ချိန်ထားပါတယ်စက်ကနေအောက်ဆီဂျင်စထွက်ပြီးဆိုတာနဲ့ humidifier ဘူးထဲမှာရေထဲမှာဘူစီပေါင်းတွေပလုံစီပြီးထွက်လာတာမြင်ရမှာဖြစ်ပါတယ်ဒီဘေးက indicator ကတော့ဘယ်လောက်ကြာဆက်ကိုဖွင့်သုံးထားလဲမောင်းထားတဲ့ဆိုတဲ့အချိန်ကိုပြသပေးတာဖြစ်ပါတယ်2မိနစ်ကျော်မှမီးစိမ်းမိတ်တုံငြိမ်သွားပြီးတော့မီးစိမ်းတောက်လျှောက်လင်းနေပါလိမ့်မယ်မီးစိမ်းလင်းပြီးနောက်ပိုင်းထွက်တဲ့အောက်ဆီဂျင်တန့်စင်မှုက95ရာခိုင်နှုန်းအထက်မှာရှိပါတယ်ချွတ်ဆက်တွေဟာ flow rate များတင်လိုက်ရင်အောက်ဆီဂျင်တန့်စင်မှုကျဆင်းလာတတ်ကြပေမဲ့ဒီ Nidex ဆက်တွေက flow rate ဘလောက်ပဲတင်တယ်အောက်ဆီဂျင်တန့်စင်မှုက95ရာခိုင်နှုန်းအထက်မှာပဲရှိနေပါတယ်ယခုဆိုရင် nasal cannula နှာခေါင်းပိုင်းမှာကျန်းမာရေးတုံတန့်စင်ပြီးအောက်ဆီဂျင်ကိုကောင်းမွန်စွာအသုံးပြုနိုင်ဖြစ်ပါတယ်ဝင်မကျဲပဲကင်တွယ်ရတာပေါ်ပလွယ်ကူခြင်းအတန်ဆူညံမှုအလွန်နဲ့ပါခြင်းအလွယ်တကူရွှေ့ပြောင်းတည်ယူနိုင်ခြင်းရေရှည်ခိုင်ခန့်အသုံးပြုနိုင်ခြင်းတို့ကြောင့်ဒီ Nidex Oxygen Concentrator ဆက်ကိုကမ္ဘာမှာအသုံးပြုအားပေးသူအလွန်များပြားလှပါတယ်ဆက်ထဲမှာinner filter အတွင်းလေစစ်စကား external filter အပြင်လေစစ်စကား humidifier အဆိုတိုင်းကရိယာ nasal cannula နှာခေါင်းပိုက်အပိုတစ်ခုစီ spare parts အနေနဲ့ထည့်ပေးထားပါသေးတယ်ဆက်ရဲ့နောက်ပိုင်းမှာရှိတဲ့လေစစ်စကားကိုနှိပ်ပြီးတော့ဖွင့်လိုက်ပြီးတော့ရင်ဒီထဲမှာရှိတဲ့အပြင်လေစစ်စကားကိုခါခက်ပြီးတော့ရင်သို့မဟုတ်ရေနွေးနဲ့ဖြစ်ဆေးကြောပြီးပြန်လဲတက်ဆင်ပြီးအသုံးပြုနိုင်ပါတယ်ဒါကတော့အပြင်လေစစ်စကားဖြစ်ပါတယ်အဲ့တော့နောက်အတွင်းလေစစ်စကားကိုကြတော့ကျွန်တော်ဆွဲထုတ်ပြီးတော့ရင်ခါခက်ပြီးသုံးပြနိုင်ပါတယ်သူကတော့နိုင်9000ကျော်မှပဲတစ်ချိန်လဲပေးရင်လည်းရပါတယ်အဲ့တော့နောက်ကဒီအပေါင်းနဲ့အဝင်ခွင်ချက်ပြန်ပြီးတော့ဆွတ်ပေးဖို့လိုပါတယ်ဈေးကွက်ထဲမှာ Nidex Oxygen Concentrator ကို3လီတာ5လီတာ8လီတာနဲ့10လီတာအောက်ဆီဂျင်ထုတ်တဲ့ဆက်အရင်နဲ့ဈေးကွက်မှာရောင်းနေတာတွေ့ရပါတယ်အဲ့တော့ဒီဆက်ကတော့5လီတာထုတ်ပြီးတဲ့ဆက်ဖြစ်ပါတယ်ဈေးကွက်မှာတော့5လီတာနဲ့10လီတာဆက်တွေဟာအသုံးများပြီးတော့အရောင်းရဆုံးဖြစ်ပါတယ်ခင်ဗျာ American နိုင်ငံထုတ် Nidex Nuvo Lite Max 5အမှတ်တစိတ်5လီတာထွက်အောက်ဆီဂျင် concentrator အကြောင်းကိုတင်ပြပေးခြင်းဖြစ်ပါတယ်အဲ့တော့အောက်ဆီဂျင်နဲ့ပတ်သက်ပြီးဘုဒ္ဓဆာရရှိလိုက်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုဆုံးမတက်ခင်KantkawနိပညာKantkaw knowledge sharing channel ကို subscribe လုပ်ရတဲ့မိတ်ဆွေအသင်းများနေလည်း subscribe လုပ်ပြီးတော့ရင်ခေါင်းလောင်းလေးတီးခဲ့ဖို့မှာခဲ့ပါရစေနောက်တစ်ခါဗီဒီယိုလည်းပဲ like share comment လေးလုပ်ခဲ့ပြီးတော့ရင်မျှဝေပေးခဲ့ကြပါဦးနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်